အဲ့လိုနဲ့ခစ်တွေတဖြည်းဖြည်းရွေ့လျားလာတော့ Halloween party မျိုးတွေအပြင်အနောက်တိုင်းမှာ trick or treat ဆိုတဲ့အစင်လာလေးတစ်ရက်လည်းထပ်ပြီးရှိလာပါတယ်ကလေးတငယ်တွေဟာတရေတစေတွေလိုဝတ်ဆင်ပြီးအိမ်တွေကိုတကားလိုက်ခောက်ပြီးတော့ trick or treat လို့မေးတတ်ကြပါတယ်အရှင်တွေကမုတ်မကြွေးဘူးဆိုရင်အရှင်တွေကိုပဲဖြစ်ဖြစ်အိမ်တွေကပစ္စည်းတွေကိုပဲဖြစ်ဖြစ်ထိခိုက်အောင်ပျော်တဘောဒုက္ခပေးမယ်ဆိုတဲ့သဘောနဲ့ပါကျွန်တော်တို့စီကကြီးမလို့ပွဲတခိုးချင်းရပုံစံမျိုးနဲ့နှိစက်တယ်လို့ပြောလို့ရပါတယ်ဒါပေမဲ့အိမ်တွေကတော့အချိုမုံနဲ့ကလေးတွေကြိုက်တတ်တဲ့တကြားလုံးတွေကျွေးကြတာများပြီးတချို့အိမ်တွေမှာဆိုမုံလာတောင်းလို့ရတယ်ဆိုတဲ့သဘောနဲ့ Halloween အပြင်ဆင်တွေပါကတ်ထားကြပါတယ်နောက်ပိုင်းတွေမှာတော့ trick or treat ဆိုပြီးကျင်းပပေါ်အသစ်တစ်ခုက American နဲ့ Canada မှာပါခေတ်စားလာပါတယ်ကားနောက်ဘုံကိုဖွင့်ပြီးတော့ကလေးတွေယူဆောင်စားတောင်းနိုင်မဲ့မုတ်တွေအပြင်ကစားနိုင်မဲ့ကစားစရာလေးတွေကိုလည်းချိတ်ပေးထားတဲ့ဒလေးဖြစ်ပါတယ်ကလေးတွေအိမ်ကလှည့်လည်တောင်းနေတာထက်ဘေးအန္တရာယ်ကင်းတာမို့လို့လူကြီးတွေကပိုတဘောကြပြီးတော့ trick or treat ပွဲလေးတွေစီစဉ်ပေးတာမျိုးတောင်လုပ်လာကြတာမျိုးရှိလာပါတယ်ဒီလိုနဲ့ကာလကြာရှည်လာတဲ့အခါမှာတော့ယုံကြည်မှုဒလေးတစ်ခုကနေ Halloween ဟာပျော်ပွဲရွှင်ပွဲတက်လို့ဖြစ်လာပြီးတရေတစေအဝတ်စားတွေနဲ့ပါတီပွဲတွေစားတောက်ပွဲတွေပြုလုပ်လာကြတဲ့အချိန်ကိုရောက်လာခဲ့ရပါတော့တယ်ဒါကတော့ Halloween ဘလို့ဖြစ်လာရတယ်လဲဆိုတဲ့အကြောင်းအရာလေးပဲဖြစ်ပါတယ်မကြာခင်မှာ Halloween ရောက်လာတော့မှမလို့ပါဝင်ဆင်နွှဲကြမယ်ဆိုတဲ့သူများကြိုတင်ပြင်ဆင်ထားလို့ရပြီဖြစ်တယ်လို့အိမ်မှာပဲနေပြီးဖြတ်တမ်းမဲ့သူတွေအတွက်က Halloween မှာကြည့်ဖို့ movie list လေးတွေပြန်လုပ်ထားဖို့တင်ပါပြီကျွန်တော်ရဲ့ Facebook page မှာလည်း Halloween movie list လေးတွေစုစည်းပေးထားပါတယ်ဗျအဆုံးထိကြည့်ပေးတာကျေးဇူးများတင်ပါတယ်နောက်ဗီဒီယိုတွေတင်ရင်လည်းထပ်မြင်နိုင်အောင်လို့ကျွန်တော် channel လေးကို subscribe လုပ်တော့ပေးလို့ရပါတယ်ခင်ဗျကျွန်တော်ကတော့လူသက်ကြီး channel ကသူရဖြစ်ပါတယ်